Donna the Jew, the Matu de Toka. And I do a hero hero worship Yamogu. So do you ever go get a water? Jono Jinoba. Donna the Jew, do you ever do you go? I'm not do it, do you ever do go? Don't look to do a column of the Matu. Tabi. Hola. You do a good to quarry. Kore auja le lu ko yin ko ba aujaတော့တယ်မှတ်တာဗမာပြည်မှာလူလိုက်ရလို့ရှိရင်ကျတို့ဗမာပြည်ထဲမှာနေတဲ့လူမျိုးတွေဟာကျတို့နိုင်ငံမှာနေတော့နည်းနည်းကျတို့ကနည်းနည်းပြည်လုံးလေးနည်းနည်းကျဲလာတယ်လို့ပေါ့ဗျာကိုယ်နိုင်ငံမှာနေတဲ့လူဘာသာပဲဖြစ်ပေါ့ဗျာဘာလူမျိုးပဲဖြစ်အကြောက်အရွံ့ပြစ်မဲ့သွားတဲ့နေနေတဲ့နိုင်ငံမျိုးဖြစ်ရတယ်ဒါကတော့ဘာလူမျိုးဆိုပြီးတော့ကျတို့ချင်းချောင်းမရှိသေးဘူးဟုတ်လားကိုယ်နိုင်ငံကနေကိုယ်နိုင်ငံရဲ့အကာအကွယ်ကိုရMinority minority creation, majority majority creation. Whatever. Good. Go get out of running and my name on the chosen will let another make out. They only that. So I'm gone now. Error. Do queen and do data. Throwing around the same Lumia, sit up, Sora. Air honestly that you do Jimare. Or a chamber, then I do my own, and I don't want to sit that do Jimare. A good video mom, yes, sit up, you do a double travel, sit up, you losing Hola. Dame. Do you who see that do never do dialogue with ours? You do not put it double weather, and I don't take one. Hola. Lose it up, you're a point of losing. I grew up, I be there, I don't know what you hold, you will probably be right in the Hola. I'll look on whatever. Kanga season di saya tangga yo Japan tangga ke ISU tahu dengan siapa utama so Japan yo gue IBM mobile laya GH di mana dengan ni tadana do ke tuan yang gue pijau masa kau jadi Kalau menjadi orangema, kalau pandai jadi ni, itu ni. Kalau kau tapi berdoa guru nengen mah, dunia suri di cariema, ada ni ye bukti kata ni itu saya namanya mami kue cari peran itu. Kalau ni pun sudah, ni pun cek orang. Ayo di ngomong IS dulu boleh Indonesia sangat office di Yomi people lah, orang gugur ni setelah apa, nasi dia ni, sahaja tanggal orang apa ni, macam ni, tanggal orang apa suruh tanggal jam, so di Yomi ni boleh ada ayo dengan ni pada dia, muda ayo Padai dan lain. Dari soalnya saya, mereka ajar solusi dua cewek kiai yang tu lo. Jika yang ini dia mereka mari tu. Ini dia ini BCPI, kau mahu sudah jadi dari sana. Dari sana dia cakap orang mana saya dulu poesi ini membangun sami ini. Ayah solusi general. Ibu yang ini dulu, kuasi thara cina ni, cinta itu, kalau manusia itu, no, ajau dia manusia itu, itu dia harus siapa lama ni, sudah miolen tahu, miolen tahu sekarang, tangga romnya, no, Indonesia tangga romnya, itu, lu sahaja siapa lalu cina, tidak itu di mana pun, no, terus ye pausi jenggu, cimia jenggu, ini lo jalan ini itu sudah, miolen kita tahu. Yang ni je thadi dah level cara miam ni nak tu. Sebab mana, no, dosa ni deh, padai dan lain dengan ini tadi ada pun. Yudai ni, dosa ni deh, macam cara miam ni tu, PC lah tu. Kalau dia kudu, cuak tu, no, ni nak tu tu, kalau ada sebelumnya, dia dia ada sisana tu apa. Hari sahaja lo, pemulu dulu, ayah sudah kore, tapi saya dengar apa yo sudah. Yai lu thare ni thara ni tu. Thara le be yai lu thare so me kon lo ka ba le so lo shi. Yue chet shi ba le. Tanga ro mya ko bho pyu pi yo. Tanga ro mya chin chin number 1
international ကိုရရမယ်နောက်တန်ဃာတော်များချင်းများနဲ့ဆက်ဆက်ပြီးတော့သက်ဆိုင်ရာနိုင်ငံအသီးသီးမှာနေတဲ့ဒကာဒကမတွေကိုလည်းပဲညီညွတ်ရေးမှာအစပူးပေါင်းဆောင်ရွက်ရေးအထိပါဝင်ဆောင်ရွက်နိုင်အောင်အကုန်လုံး participation လုပ်သွားနိုင်ပြီအဲ့ဒီကနေမှတစ်ဆင့်မိမိတို့ဒီမြန်မာနိုင်ငံသားတွေမျှော်လင့်ထားတဲ့ညီညွတ်ရေးပန်းနိုင်ရနေပြီးတော့တစ်ချိန်မှာကိုလိုရင်းနဲ့အောင်မြင်မှုပန်းနိုင်ကိုကြောက်သွားလိမ့်မယ်ဆိုပြီးတော့အဲ့လိုရည်ရွယ်ချက်နဲ့လုပ်ခဲ့ဒီနေ့တော့အကောင့်တွေပေါ်ပါညီညွတ်ပါဆိုတာလွယ်တယ်ဗျပြောရတာလွယ်တယ်အဲ့တော့အလုပ်ခက်တယ်ညီညွတ်ပါဆိုတာပါလေပြောရတာလွယ်တယ်အလုပ်ခက်တယ်ဘာကြောင့်အလုပ်ခက်တာလဲဆိုလို့ညီညာခြင်းမရှိလို့တဲ့တော့ဟောတာညီညွတ်ရေးဆိုတာနော်ညီငယ်ညီလေးနဲ့ပြောမယ်နံပါတ်1ညီညွတ်ရမယ်တဲ့ညီညွတ်ခြင်းဆိုတာကညီညာခြင်းမရှိဘဲနဲ့ညီညွတ်ဖို့ဆိုတာနော်သူတို့နိုင်ငံမှာရင်းနှီးဖြစ်နေတာညီညာခြင်းမရှိလို့ညီညွတ်ရေးမရှိတာဘာမရှိလို့လဲညီညာခြင်းမရှိလို့ညီညွတ်ရေးမရှိတာညီညာခြင်းရှိရင်ညီညွတ်ရေးဆိုတာပြောနေကြမလို့လူတွေကပေါ်ပါလားတော့ပါတော့နော်အဲ့တော့ညီညွတ်ဖို့အတွက်ဘာလို့လဲညီမျှဖို့လိုရတယ်ဘာပဲထုတ်လိုက်ဥပဒေဘယ်လိုပဲတတ်မှတ်လိုက်ကိုချင်းစာတရားဒီဥပဒေကငါအတွက်လားသူတို့အတွက်လားငါကိုယ်တိုင်လိုက်နိုင်မှာမလားဆိုတဲ့နော်အကုန်လုံးဒန်းကြီးတို့ညီမျှမျှစိတ်သဘောထားပြီးတော့နော်အများကိုလည်းပဲကိုကဲလို့စာနာခြင်းသဘောထားပြီးတော့အဲ့လိုရေးဆွဲမယ်ဆိုလို့ရှိရင်အားလုံးကညီမျှခြင်းရှိသွားညီမျှခြင်းရှိသွားလို့ဆိုလို့ရှိရင်အလိုတွေကပါတယ်ညီညွတ်သွားပါပဲနော်ညီညွတ်ဖို့အတွက်ကိုအတိအကျလုပ်နေကြပါလို့အရင်ဆုံးညီမျှခြင်းလေးလုပ်ပြလိုက်ပါနော်သူတို့ဒါဘုန်းကြီးကျောင်းသားတွေဘဝနဲ့တက်လာကြတာဘုန်းကြီးကိုရင်ညာနော်သူတို့ညီညွတ်ခြင်းတရားကိုလက်တွေ့ကြည့်ကျင်တယ်ဆိုလို့ရှိရင်ဒီမှာမှတ်ကြရမယ်သူတို့ဆရာတော်ပြောသွားတယ်ဘုန်းကြီးကျောင်းဟောသွားကြည့်ဘယ်သွားကြမလဲဘုန်းကြီးကျောင်းသူတို့တန်ဃာတော်များနော်တန်ဃာတော်များဆိုပြီးစာသင်လိုက်တယ်ဆိုရင်နော်200 300 400 500စသည်အပြင်900 800 1000ရှိကြတယ်အဲ့ဒါဆိုလို့ရှိရင်ဘုန်းတို့နော်လူမျိုးတည်တည် background အသီးသီးနေရာဒေသအသီးသီးအဲ့လိုကနေပြီးတော့နော်ဒါကြရတယ်စာသင်လိုက်စပြီးတော့ဖွင့်ပြီဆိုလို့ရှိရင်နော်နေရောဝါဆိုရင်စာကြပြီဆောင်းပါးလေးဖွင့်ပြီဆိုလို့ရှိရင်ဘာတရားဟောကြတယ်လဲဆိုရင်ညီညွတ်ရေးတရားကိုဟောကြတယ်ဘာတရားဟောကြလဲညီညွတ်ရေးတရားဟောကြတယ်တနိုင်ငံလုံးမှာရှိနေတဲ့မြေအသီးသီးကနေစစ်ဆင်လာတဲ့မြေမဟာသမုဒ္ဒရာတွေပင်လေးတွေရောက်သွားလို့ရှိရင်စားငံကြီးတွေသူတို့ကပေါင်းစည်းပြီးတော့ညှိသွားကြတယ်ဘယ်သူကတော့ဘယ်မြေကနေဆင်းသက်လာတယ်ဘယ်သူကတော့ဘယ်မြေကနေဆင်းသက်လာတယ်မပေါင်းပဲမရှိဘူးတစည်းတစ်လုံးနဲ့ဖြစ်တယ်အဲ့ဒီလိုပါပဲဒီလိုလိုတာယာတော်မှာဝင်ရောက်လာတဲ့နော်တန်ဃာရီယာဆိုလို့ရှိရင်နော်ရှမ်းကချင်ပြည်ကရဗမာမွန်ရခိုင်စသည်ဖြင့်အဲ့ဒီလိုလူမျိုးစုတွေတည်တည်တကယ်တော့အကုန်လုံးဟာဖရာသားတော်ရဟန်းတော်တွေပဲဆိုတဲ့နော်ဟာ the same tree ပေါ့ and the same tree အဲ့ဒီလိုသာသနာဆိုတဲ့ထီးအောက်မှာရောက်သွားတဲ့အခါကျတော့ဟောနာမည်ရောတူညီမတော်တော့လားတူညီသွားတယ်အဲ့ဒီလိုနည်းနဲ့စသည်အပြင်ဆရာတော်များကအဲ့လိုစီယုံပြီးတော့လုပ်လိုက်တဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုရင်အားလုံးညီညွတ်သွားလို့ဒီဂျပန်မှာရှိနေတဲ့နော်ဒီလို ISO ဆိုတဲ့ရုံးလေးကိုလာရောက်ပြီးတော့ဆရာတော်ဘုရားကနေပြီးတော့လာရောက်ပြီးတော့သူ IBM လို့ခေါ်တဲ့နော်နိုင်ငံတကာကိုရင်းနဲ့ဆက်ဆံပြီးတော့လာရောက်ပြီးတော့ချီးမြှောက်တဲ့အတွက်ကြောင့်ကျိုးစွာဆရာတော်ဘုရားနဲ့တော့အားလုံးနော်ဝမ်းမြောက်ဝမ်းသာရှိတဲ့အကြောင်းနဲ့ဆရာတော်ဘုရားနဲ့တော့အားလုံး IBM ကိုအဖွဲ့ဝင်ဆရာတော်များကိုလည်းပဲဥပဒေထားပြီးတော့ပြည်သားကြည်ညိုတဲ့အကြောင်းနော်ဒါကိုလည်းနေတာမှပြောချင်တယ်ပူပေါင်းပြီးတော့ဆောင်ရွက်ရမယ့်အရေးကြတော့မြန်မာနိုင်ငံအရေးနဲ့နော်နိုင်ငံသားများရဲ့အရေးဘာသာသားများစတဲ့ပြီနော်အဲ့တော့ဦးဇင်းတို့ဒီအားလုံးပူပေါင်းပြီးတော့ဆောင်ရွက်လိုက်မယ်ဆိုလို့ရှိရင်နော်ခု2010ရာလည်းမတမ်းမှအရေးလေးကြီးပါတယ်နော်အချိန်ကာလတစ်ခုလေးမှာ time limit လေးထားပြီးတော့ဘုံလို့ငါတို့ဒီအစိုးရပြုတ်မကြမချင်းကတော့ငါတို့ဘာပဲဖြစ်ဖြစ်ကိုနေ့ကပြောခဲ့သလိုပေါ့ the same direction ရှိနေတဲ့အတွက်ကြောင့်ငါတို့လိုချင်တာဒီမိုကရေစီနဲ့လူ့အခွင့်အရေးလိုချင်တာဒီနေ့ငါတို့ဆုံးရှုံးနေတာဒီမိုကရေစီနဲ့လူ့အခွင့်အရေးဆုံးရှုံးတာအဲ့တော့ဒီမိုကရေစီနဲ့လူ့အခွင့်အရေးဆုံးရှုံးနေတာကိုပြန်လဲပြီးတော့ရရှိလာအောင်ပြည်သူတွေအာဏာရလာအောင်ယခုလက်ရှိအစိုးရတို့နော်အာဏာရှင်စံတန်နဲ့အုပ်ချုပ်နေမှာဆိုလို့ကျွန်တော်ငါတို့အញ្ញံခံနေလို့ကျွန်တော်ဘယ်တော့ကမှငါတို့တောင်းထိုင်းဆောင်နေလို့ရမှာမဟုတ်ဘူးအခွင့်အရေးနဲ့အခွင့်အလမ်းဆိုတာခုနကပြောခဲ့တယ်အခွင့်အလမ်းဆိုတာသူကရှိပြီးသားအခွင့်အရေးဆိုတာတိုက်ယူပါဘာလဲအခွင့်အရေးဆိုတာဘာလို့လဲအခွင့်အလမ်းဆိုတာကံကြမ္မာနဲ့ပတ်သက်တယ်အခွင့်အရေးဆိုတာကိုယ့်ရဲ့ energy နဲ့ပတ်သက်တယ်ဝိရိယရှိမှအခွင့်အရေးကိုအောင်မြင်အောင်ကြိုးစားပြီးတော့လုပ်မှဒီပန်းနိုင်ရရှိမှာချောတိုင်းတဲ့လူပေါ့ဗျာဟုတ်တော့လားတစ်စင်းချင်းခါတယ်မရရအောင်ဘာလို့ရမလဲတဲ့ရမှာအဲ့ဒါကအခွင့်အရေးတွေအခွင့်အရေးဆိုတာကိုယ့်ဘာကိုချောတိုင်းတဲ့လူဘာလို့လဲမရရအောင်မဖြစ်မနေကြိုးစားပြီးတော့ယူရ
နော်အခွင့်အလမ်းဆိုတော့သူကကံကြမ္မာဖန်တီးပြီးတော့သူဒီနိုင်ငံတို့ဒီဆရာတော်တို့နေတဲ့ကနေဒါနိုင်ငံတို့ဆိုတာပြည်သူတို့ရဲ့အခွင့်အလမ်းတွေကိုသူကပေါ်ဆောင်ပေးတယ်အစိုးရပေါ်ဆောင်ပေးတယ်အဲ့ဒါကိုမရရအောင်တိကျတိုက်ယူနေကြလို့လားမလို့လူသားမှန်လို့ရှိရင်လူသားရပိုင်အခွင့်အရေးတွေကိုနော်အခွင့်အလမ်းတွေကိုသူကသူဖွင့်ပေးထားလိုက်တဲ့အတွက်ကြောင့်ဟာရတယ်အထူးလေးကမွေးရတဲ့ကလေးကသူကသူကလေးခွင့်ရပြီးသား constitution မှာပါပြီးသားဒါဦးတို့သိဉာဏ်ရှိတဲ့ပုံကိုယ်တွေအတွက်မျိုးစာတွေအရင်အရေးကြီးတယ်ပေါ်ဆောင်ပေးရနော်အဲ့တော့အခွင့်အလမ်းကိုအဲ့ဒီလိုအခွင့်အလမ်းမျိုးဦးတို့မှာရှိသလားဆိုတော့မရှိဦးတို့နိုင်ငံမှာရှိသလားမရှိလို့အဲ့ဒီတော့ကိုယ့်အခွင့်အရေးကိုကိုတိုက်ယူပါဒီလိုကနေဒါလိုဂျပန်လိုစသည်အပြင်နော်နိုင်ငံဒီမိုစီနိုင်ငံတွေမှာပွင့်လင်းနေတဲ့နော်အခွင့်အလမ်းမျိုးကိုကိုယ်နိုင်ငံမှာမရှိလို့အဲ့ဒီအခွင့်အလမ်းမျိုးရအောင်အခွင့်အရေးပြရတဲ့တောင်းဆိုတိုက်ပွဲဝင်နေရတာပါလို့ပြောကြရင်ဦးဇင်းတို့ညီညွတ်ပြီးတော့မိမိတို့လိုအပ်တဲ့နော်လိုလားတဲ့ဒီမိုစီအရေးလူအခွင့်အရေးတွေကိုမိမိတို့နိုင်ငံမှာပြန်လဲပြီးတော့ကျင့်သုံးနိုင်အားလုံးညီညွတ်ကြပါစို့လို့ဟောနေတဲ့ဒါဆန္ဒပြုပါတယ်